best ka ye tin jae chan ne ga ni chu su lai ba de sia ma ga ro di che tat nwe ba sia ma ga di ni klei ro ko dutiya ran myan ma sa akhan tik ke in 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 atat mya tin cha cha su la su le tin gan sa le ko tin pya bi ma be klei ro ye di ni tin mae tin gan sa le ga ro akhan tik atat lakkhana ti mae sia bi ne dwe cha ma tik su le tin gan sa aung ma shi de ga nge in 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 atat mya tin cha cha su la su le tin gan sa le be phit ba de ဆရာမတို့ကဒါရှိမှဆိုရင်ကြပြားလေးကိုသင်ခဲ့ပြီးပါပြီအဲ့တော့ဆရာမတို့ဒီနေ့ဗီဒီယိုလေးကနေစပြီးတော့ဒါအရေးနဲ့အဆိုကိုတွဲပြီးတော့သင်ရမှာပါကဲကလေးတို့ရေဆရာမကအသက်လက္ခဏာတိမက်ဆရာဘီးနဲ့တွဲကြမှာတစ်သေးကခါခွေးလေးဖြစ်တဲ့တောကြီးလေးကဆင်းဆိုတဲ့ကြပြားကိုကလေးတို့ကိုရှေ့ပတ်မှာသင်ခဲ့တယ်နော်အဲ့တော့တောင်သမီးတို့ကဒီကြပြားလေးကိုမှတ်မိကြရဲ့လားဟုတ်ပါပြီအဲ့တော့အခုဆရာမကဒီကြပြားလေးကိုပြန်ပြီးတော့ရုပ်ဆိုပြရမယ်နော်ကလေးတို့ကတေချာနာထောင်းမယ်ပြီးွားရင်တောင်သမီးတို့ဆိုရမယ်အလဲနော်တော်ကြီးတဲ့ကစင်ငါတက်တက်လို့ဆွဲကငင်တော်ကြီးတဲ့ကစင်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 ရှူမြောင်တွင်ဝယုံတော်ကိုနင်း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 စင်စင်စင်ကဲဒီကပြားလေးကိုရေးဖွဲ့ရတဲ့သူကတော့ဆရာတင်မိုးပဲဖြစ်ပါတယ်ဒါဆိုရင်တောင်သမီးတို့ကဆရာမကိုတော်ကြီးတဲ့ကစင်ဆိုတဲ့ကပြားလေးကိုပြန်ပြီးတော့ရွတ်ဆိုပြပါအောင်ကွယ်အဲတော်လိုက်တာကလေးတွေကရုပ်စုတက်တယ်နော်ကဲဒါဆိုရင်ဆရာမတို့ဒီနေ့သင်ခန်းစာလေးကိုစလိုက်ကြရအောင်ဒီနေ့ဆရာမကကလေးတို့ကိုအင်းအင်းဆိုတဲ့အသက်လက္ခဏာလေးတွေကိုသင်ပြပေးမယ်နော်ကဲအဲ့တော့ဆရာမကတောင်းသမီးတို့ကိုတလုံးချင်းရုပ်စုပြမယ်တောင်းသမီးတို့ကတေချာလေးလိုက်ပြီးတော့နားထောင်ရအောင်နော်ကဲကလေးတို့ရေဒီရှိမှရှိတဲ့ဘီးလေးကဘာဘီးလေးလဲဟုတ်ကြဲအာကလေးနော်အဲ့တော့ဘီးကအာကလေးဒီဘက်မှာအသက်ကလေးငါလေးကိုဆရာမတို့ကအသက်တင်ထားတယ်အဲ့ဒီအသက်လေးကိုငါသက်လို့ခေါ်ပါတယ်ဘာလို့ခေါ်လဲဟုတ်ကြဲငါသက်ငါသက်နော်အဲ့တော့တောက်သမီးတို့ကဗြဟ္မာန်းတို့ကဒါအောက်ကမြင့်နေတချောင်းခင်နေအများကြီးပဲနော်တင်ခဲ့ပြီးွားပြီအဲ့တော့အခုဆရာမတို့ကအသက်လေးတင်ရအောင်ကဲဒါဆိုရင်ဆရာမကရုပ်ဆိုပြမယ်တောက်သမီးတို့ကတေချာလေးလိုက်နာထောင်နော်အငါတဲ့အင်းအငါတဲ့အင်းအောက်ကမြင်အင်းအင်းအင်းအငါတဲ့အင်းဝိစာနှလုံးပေါက်အင်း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 အငါတဲ့အင်းအငါတဲ့အင်းအောက်ကမြင်အင်းအင်းအင်းအငါတဲ့အင်းဝိစာနှလုံးပေါက်အင်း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 ကဲကလေးတို့ရေဒီမှာဒါဆိုရင်ဒါကျမတို့ကရှေ့မှာဒါအထည့်ထားတယ်အဲ့တော့ဒီနေရာမှာဆိုရင်တောင်းသမီးတို့ကကာကြီးပဲဖြစ်ဖြစ်တာဝန်းပူပဲဖြစ်ဖြစ်အစင်ပြေတဲ့ဒီလေးတွေကိုထည့်ပြီးတော့လဲဆိုလို့ရတယ်ဒီအတက်လေးကိုတော့ဆရာမတို့ကငါတက်လို့ခေါ်ပါတယ်ကဲအတက်လေးကိုဘာလို့ခေါ်လဲဟုတ်တယ်ငါတက်ကဲဒီအောက်ကိုကြည့်ရအောင်ဒါလေးကတော့ကလေးတို့ရေဆရာမတို့ကညာကလေးတက်လို့ခေါ်ပါတယ်ဘာလို့ခေါ်လဲဟုတ်တယ်ညာကလေးတက်နော်အဲ့တော့ဆရာမတို့ကဒီရှိမှာဒီအဘီးလေးကိုထည့်ပြီးတော့ဆိုပြမယ်နော်အညာကလေးတက်အင်းအညာကလေးတက်အင်းအောက်ကမြင်အင်းအင်းအင်းအညာလေးတက်အင်းဝိစာနှလုံးပေါက်အင်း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 အဲ့တော့အတက်ကရှိမှာငါတက်နေညာကလေးတက်မှာဆိုရင်ဒါအတက်တွေသာကွဲဝါးပြီမယ်အတန်ထွက်ချင်းကတော့အင်းအင်းအင်းဆိုတာတူတူပဲဆိုတာကိုကလေးတို့ကမှတ်ထားရမယ်နော်ဟုတ်ပြီဒါဆိုရင်ဆီယမကရှေ့ကနေတိုင်ပြီးမယ်ကလေးတို့ကဆီယမနောက်ကနေလိုက်ဆိုကြည့်ရအောင်နော်အာငါတဲ့အင်းအာငါတဲ့အင်းအောက်ကမြင်အင်းအင်းအင်းအငါတဲ့အင်းဝိစာနှလုံးပေါက်အင်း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 ကဲဟုတ်ပြီဆီယမကနောက်တစ်ခေါက်ပြန်မြှော့တိုင်ပြီးမယ်နော်အငါတဲ့အင်းအငါတဲ့အင်းအောက်ကမြင်အင်းအင်းအင်း
Angada in wisana lompau in. In in in. Hobi dah so ini siapa kan? Aku siapa dia out eh subya meno. Tahu tu video ada cari live biar nak tahu meno. Angada in angada in aukami in in in. Angada in wisana lompau in. In in in. Hobi dah so ini tahu tu video kurang suci bangku. Hobi keliru ada lagi dah, yo sudah bino. Nau teh sajia aw, ke risi masukin babi lele. Hobi saling ni no, babi lele ga saling ni, babi lele nama ga saling. Atan tua tua belu atan tua mle. Hobi sa, taja mulu siama ga atan pan yo pan ni ne we sa subio we suwa me no. Tasyuin, tau demi juga siama subia ragu nara hujia aw. Sangat sing. Sangada sing, okami sing, sing sing. Sangada sing, wisana lompau sing, sing sing sing. Okay, siapa kan orang dah kau tapi yo yupe dia meno. Sangada sing, sangada sing, okami sing, sing sing. Sangada sing, wisana lompau sing. Sing sing sing, okay. Di sing sang ada sing suraga ro. Tak siapa rosih mati ni le. Tadi leka si masuk ni sing sang ada sing. Saling ni sing ni. Di mana sang ada sing? Awak ni sing suraga ro keliru ye. Sing. Tapi sing ni tak mampir apa no. Ada kaca ni siapa roga saling ni dong mana. Nada kopi de sang ada sing. Wisan lelong bau sing. Di sini ada, atau sama, lihat apa kan di sini ada. Ada lumiu kamera siapa ruga di sini tu, tunggu apa me? Okay, dah so ini siapa tahu tunggu ruga siapa nak kan ini like biar Yusuf bawa. Sangat sing, sangat sing, awkami sing, sing sing. Sangada sing, wisana lompau sing. Sing, sing, sing. Hobi, nak tahu kalau BM yo Yusuf dia aw. Sangada sing. Sangada sing, awkami sing. Sing, sing. Sangada sing, wisana lompau sing. Sing, sing, sing. Hobi, siapa ngah aku terkau siapa dia sudah subya meno. Sangada sing, sangada sing, awkami sing, sing, sing. Sangada sing, wisana lompau sing, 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 sing. Okay, dah so ini tahu tu miru kasih ama aku jumpa dia bawa. Okay, hobi keliru kasih sudah bi. Dah so ini siapa nak tu beli usah beli lagi ya. Okay, di dekat keliru ye babi lele. Oke, cawan bu. Ada di beli ya nama yang baru kau le. Hote, tawen bu. Tazamulo siyamaru ga atan tato bulu tole. Hote, ta. Nemega, tawen bu. Atan tato, ta. Hobi no. Tazuin siyamaga atan pe. Yusu ni newe, yusu biyame no. Ta nga te ting. Ta nga te ting. Aukami ting. Ting ting. Ta nga te ting. Wisana lompau ting. Ding ding ding, tanga de ding, tanga de ding, awkami ding, ding ding, tanga de ding, wisana lompau ding, ding ding ding. Keliru ye, tanga de ding, suraga ro dah siamaru,
ကတိနို့သုံးနေပြီးတော့ပစ္စည်းတစ်ခုကိုတင်လိုက်တယ်အဲ့ဒီခါကျရင်တငါတင်နဲ့သုံးပါတယ်တငါတင်အောက်ကနေတင်ကတော့ဒါတင်တယ်တယ်တင်တယ်လာပါတဲ့အရာတွေမှာဆရာမတို့ကတင်ကိုသုံးပါတယ်တငါတတင်ဝိစာနှလုံးပေါက်တင်ကတော့ဒါတင်ပုတ်တွေပြီးတော့အတင်းတုတ်တာတွေရဲ့အစရှိလို့เนาะအဲ့လိုတင်ကိုအသုံးပြုပါတယ်ကဲဒါဆိုရင်ဆရာမကရှေ့ကတိုင်ပြီးမယ်ကလေးတို့ကဆရာမနောက်ကနေလိုက်ပြီးတော့ရစ်လို့ကြည့်ပါအောင်เนาะတငါတတင်တငါတတင်အောက်ကမြင်တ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 ငါတတင်ဝိစာနှလုံးပေါက်တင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 ါတတင်တငါတတင်အောက်ကမြင်တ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 ငါတတင်ဝိစာနှလုံးပေါက်တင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 ်ဟုတ်ပြီဒီတစ်ခါဆရာမတစ်ယောက်တည်းယူဖတ်ပြမယ်နော်တငါတတင်တငါတတင်အောက်ကမြင်တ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 ငါတတင်ဝိစာနှလုံးပေါက်တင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 ်ကဲဒါဆိုရင်တောက်သမီးတို့ကဆီယမကိုရွတ်ဖတ်ပြပါအောင်ကွယ်ဟုတ်ပြီဒါဆိုရင်တောက်သမီးတို့ကရွတ်ဆိုတတ်ပြီနော်ကဲဒါဆိုရင်ကလေးတို့ရေဒီဘီးလေးကိုကြည့်ရအောင်ဗာဘီးလေးလဲဟုတ်တယ်ဘီလေးကထဆင်ထူဟုတ်ပြီဒါဆိုရင်ကလေးတို့ရေဒီဘီလေးရဲ့နာမည်ကဘယ်လိုခေါ်လဲဟုတ်တယ်ဒီဘီလေးရဲ့နာမည်ကထဆင်ထူဒါဆိုရင်အတန်ထွက်ကဘယ်လိုတန်ထွက်မလဲဟုတ်တယ်ထနော်အဲ့ထဆင်ထူနာမည်ကထဆင်ထူအတန်ထွက်တော့ထဟုတ်ပြီဒါဆိုရင်ဆီယမားကဒီဘီလေးကိုလည်းရုပ်ဖတ်ပြမယ်နော်ထငတ်တထင်ထငါတတင်အောက်ကမြင်ထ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 ငါတတင်ဝိစာနှလုံးပေါက်ထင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 ်ကဲဒါဆိုရင်ဆီယမားနောက်ထပ်တစ်ခါတော့ပြန်ပြီးတော့ရွတ်ဖတ်ပြမယ်နော်ထငါတတင်ထငါတတင်အောက်ကမြင်ထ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 ငါတတင်ဝိစာနှလုံးပေါက်ထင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 ်ကဲဟုတ်ပြီဒါဆိုရင်တောက်သမီးတို့ကဆ iam မနောက်ကနေလိုက်ပြီးတော့ရွတ်ဆိုကြည့်ရအောင်ထငါတထင်ထငါတထင်အောက်ကမြင်ထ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 ငါတထင်ဝိစာနှလုံးပေါက်ထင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 ါတထင်ထငါတထင်အောက်ကမြင်ထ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 ငါတထင်ဝိစာနှလုံးပေါက်ထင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 ်ဟုတ်ပါပြီတောက်သမီးတို့ရေဒီထင်ထငါတထင်ဆိုတာဘာကိုပြောရလဲအဲဟုတ်ပါပြီထငါတထင်ဆိုတာထင်မြင်ချက်တွေเนาะအဲ့ဒါမျိုးကိုဒါအဲ့ခါမှာဆရာမတို့ဒီစကားလုံးလေးကိုသုံးပါတယ်အဲ့တော့ထင်ထငါတထင်အောက်ကမြင်ထင်ဒါစိတ်ထင်နေရတယ်အဲ့လိုမျိုးပေါ့เนาะထင်တဲ့အခါတွေမှာဆရာမတို့သုံးပြတယ်အဲ့တော့ဒီဘက်ကထငါတထင်ဝိစာနှလုံးပေါက်ထင်ငါရောဘာဖြစ်မလဲဟုတ်တယ်ထင်းချောင်းနေเนาะထင်းနေအဲ့ဒါကိုပြောတာပါကဲဒါဆိုရင်ဆီယမနဲ့အတူတူယူဆိုကြည့်ရအောင်ထငါတထင်းထငါတထင်းအောက်ကမြင်ထင်းထင်းထင်းထငါတထင်းဝိစာနှလုံးပေါက်ထင်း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 ကဲဟုတ်ပြီနောက်ထပ်ဘီးလေးကိုကြည့်ရအောင်ကဲဒီတစ်ခါပါဘီးလေးလဲ
ဟုတ်တယ်နာငယ်နော်နာငယ်ပြီးလေးအဲ့တော့ဒီပြီးလေးရဲ့နာမည်ကဘာတူလဲဟုတ်တယ်နာငယ်ဒါဆိုရင်အတန်ထွက်ကကိုဟုတ်ကြပေါ့နာနာနော်ဒီပြီးလေးရဲ့နာမည်ကနာငယ်အတန်ထွက်ကနာကဲဒါဆိုရင်ဆီယမကရုပ်ဖတ်ပြမယ်နော်နာငါတန်နင်းနာငါတန်နင်းအောက်ကမြင်းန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 ာငါတန်နေဝေစာနှလုံးပေါင်းနေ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 နာငါတန်နေနာငါတန်နေအောက်ကမြင်းနေနေနေနာငါတန်နေဝေစာနှလုံးပေါင်းနေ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 ကဲဒါဆိုရင်တော့သမီးတို့ကဆီယမနောက်ကလိုက်ဆိုကြည့်ရအောင်နာငါတန်နေနာငါတန်နင်းအောက်ကမြင်နင်းနင်းနင်းနာငါတန်နင်းဝေစာနှလုံးပေါင်းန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 င်းကဲဟုတ်ပြီနောက်တစ်ခေါက်လိုက်ဆိုကြည့်ရအောင်နာငါတန်နင်းနာငါတန်နင်းအောက်ကမြင်နင်းနင်းနင်းနာငါတန်နင်းဝေစာနှလုံးပေါင်းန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 င်းကဲဟုတ်ပါပြီအဲ့တော့ကလေးတို့ရေနာငါတန်နင်းနဲ့ကဲနင်းဆိုတာဘာပြောရလဲဟုတ်တယ်စကားပြောတဲ့အခါမှာနင်းနေငါရီနဲ့ပြောတယ်ပေါ့နော်နန်စားရီဆီမောက်အသုံးပြကြအဲ့ဒါနင်းဟုတ်ပြီနော်သူနင်းအဲ့လိုမျိုးပေါ့နော်အဲ့တော့အပီးနာငါတနင်းအောက်ကမြင်နင်းအဲအဲ့မှာရင်နင်းတာတို့ဘာတို့ပေါ့ဟုတ်လားနင်းနင်းတဲ့အခါဆီမောက်တို့တောကြီးတဲ့ကဆီမောက်ဆိုရင်လည်းပါလေနင်းနင်းနင်းစင်စင်စင်ဟုတ်လားအဲ့နောက်ဆုံးနာငါတနင်းဝိဇာနှလုံးပေါင်းနင်းဆိုတော့ဒါပစ္စည်းတစ်ခုကိုနင်းချလိုက်တာလေအခြေတော့နေပေါ့နော်နင်းချလိုက်တဲ့အခါတွေမှာဆီယမတို့သုံးတယ်အဲ့တော့ကဲဒါဆိုရင်ဆီယမနဲ့အတူတူပြန်မြို့ရုပ်ဖက်ကြည့်ရအောင်နာငါတနင်းနာငါတနင်းအောက်ကမြင်းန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 ာငါတနင်းဝိဇာနှလုံးပေါင်းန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 င်းကဲဒါဆိုရင်ဒီထိရုပ်ဖတ်တတ်ပြီလားဟုတ်ပါပြီဒါဆိုရင်ဆီမောက်နောက်ထပ်ဘီးလေးတစ်လုံးကြည့်ရအောင်ကဲဒီဘီးလေးရဲ့နာမည်ကဘာတူလဲဟုတ်တယ်ဒီဘီးလေးရဲ့နာမည်ကပါဇောက်ကဲဒါဆိုရင်ဒီပါဇောက်ကိုဆီမောက်တို့ကအတန်ထွက်တော့ဘယ်လိုထွက်မလဲဟုတ်တယ်ပเนาะအဲ့တော့ပါဇောက်အမိလေးကပါဇောက်အတန်ထွက်တော့ပကဲဒါဆိုရင်ဆီမောက်ကရုပ်ဖတ်ပြမယ်เนาะပငါတက်ပင်ပငါတပင်အောက်ကမြင်ပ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 ငါတပင်ဝေစာနှလုံးပေါက်ပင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 ါတပင်ပငါတပင်အောက်ကမြင်ပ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 ငါတပင်ဝေစာနှလုံးပေါက်ပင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 ်ကဲဟုတ်ပြီဒါဆိုရင်တောက်သမီးတို့ကဆီယမနောက်ကနေလိုက်ဆိုရအောင်เนาะပငါတပင်ပငါတပင်အောက်ကမြင်ပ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 ငါတပင်ဝေစာနှလုံးပေါက်ပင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 ်ကဲနောက်တစ်ခါတော့ထပ်ပြီးတော့ရွတ်ဆိုကြည့်ရအောင်ပငါတပင်ပငါတပင်အောက်ကမြင်ပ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 ငါတပင်ဝေစာနှလုံးပေါက်ပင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 ်ကဲဟုတ်ပါပြီကလေးတို့ရေပငါတပင်ဆိုတာပါလေဟုတ်တယ်အပင်နေเนาะအပင်နေဆိုရင်ပငါတပင်
ပန်းငါတဲ့ပင်အောက်ကမြင်ပင်ဆိုတာကတော့ဒါအဲခေါင်းမော်ကိုရွက်ပြီးတော့ပင်ပေးတာတွေဈေးသက်ရွာဆိုခေါင်းမော်ပင်ပေးပါအောင်တဲ့အဲ့လိုမျိုးပေါ့နော်အဲ့တော့ပင်ဆောင်တာတွေအဲဒါကိုပင်ပေါ့နော်ပန်းငါတဲ့ပင်အောက်ကမြင်ပင်လို့သုံးပါတယ်အဲ့တော့ပန်းငါတဲ့ပင်ဝေးစားနှလုံးပေါက်ပင် ပင်းကကြတော့ဒါနာပင်းနာတွေအဲ့လိုမျိုးမှာဆီမှာတော့ပင်းကအများကြီးရှိရပါတော့အဲ့လိုမျိုးအသုံးပြုပါတယ်ကဲဒါဆိုရင်ဆီမှာခုတင်မိတဲ့အသက်လက္ခဏာလေးတွေကိုတောင်းတမီးတို့ကိုရိုင်းရွတ်ဆွတ်တက်ပြီလားဟုတ်ပါပြီဒါဆိုရင်ဆီမှာနဲ့အတူတူဒီစကနေစပြီးရွတ်ဆွကြရအောင်နော်ကဲအတူတူရွတ်ဆွကြရအောင်စငါတသင်းစငါတသင်းအောက်ကမြင်စင် စင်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 တာငါတဲ့တင်တာငါတဲ့တင်အောက်ကမြင်တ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 ာငါတဲ့တင်ဝေးစားနှလုံးပေါက်တင်တင်တင်တာငါတဲ့တင်တာငါတဲ့တင်အောက်ကမြင်တင်တင်တင် ထာငါတဲ့ထင်ထာငါတဲ့ထင်အောက်ကမြင်ထင်ထင်ထင်နာငါတဲ့နင်နာငါတဲ့နင်အောက်ကမြင်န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 ာငါတဲ့နင်ဝေးစားနှလုံးပေါက်နင်နင်နင်ပငါတဲ့ပင်ပငါတဲ့ပင်အောက်ကမြင်ပင်ပင်ပင် ပငါတဲ့ပင်ဝေးစားနှလုံးပေါက်ပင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 ်ကဲဒါဆိုရင်ဆီမတို့ကအခုအသက်လက္ခဏာလေးတွေကိုရွတ်ဖတ်လို့လည်းပြီးပြီဆိုတော့ကလေးတို့ရဲ့စာအုပ်ထဲမှာချပြီးရေးရမှာပေါ့နော်ဒါဆိုရင်တောက်သမီးတို့ရဲ့လေးချောင်းမင်းစာအုပ်ထဲမှာအင်းအင်းငါနေစပြီးမယ်နော်အင်းအင်းအင်းတချောင်းချင်းရေးမယ်စင်စင်စင်တင်တင်တင်ထင်ထင်ထင်
ကဲကလေးတို့ရေးပြီးသွားပြီလားဟုတ်ပါပြီဒါဆိုရင်ဆရာမတို့နောက်ထပ်ဆက်လိုက်ရအောင်နော်အသက်လေးတွေကိုကဲဒီတစ်ခါဆရာမတို့အသက်လေးကတော့ရှေ့မှာငါးသက်ပြီးသွားတော့အခုကညာလေးသက်နော်ညာလေးသက်လို့ဖတ်မယ်ပေါ့နော်ညာကလေးသက်ညာလေးသက်တူတူပဲနော်အဲ့တော့ဆရာမကဒီဘီးလေးကိုကြည့်ကြည့်ရအောင်ကဲကလေးတို့ရေးဒီဘီးလေးကဘာလဲဟုတ်တယ်ဘီးလေးကစာလုံးအတန်ထွက်တော့စကဲဒါဆိုရင်ဆီယမကရုပ်ဖက်ပြမယ်နော်စညာလေးသက်စင်စညာလေးသက်စင်အောက်ကမြင်စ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 ညာလေးသက်စင်ဝိစာနှလုံးပေါက်စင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 ်ဆီယမတို့ကဒီညာလေးသက်ကိုညာလေးသက်လို့ဖတ်လဲရတယ်ညာကလေးသက်လို့ဖတ်လဲရတယ်နော်ဆီယမကတောက်သမီးတို့ဖတ်ကြတာအဆင်ပြေအောင်ညာလေးသက်ဆိုပြီးဖတ်ပြရတယ်နော်ကဲဒါဆိုရင်ဆီယမကနောက်တစ်ခေါက်ထပ်ပြီးတော့ဖတ်ပြမယ်စာညာလေးသက်စင်စာညာလေးသက်စင်အောက်ကမြင်စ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 ာညာလေးသက်စင်ဝိစာနှလုံးပေါက်စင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 ်ကဲဒါဆိုရင်တော့သမီးတို့ကဆရာမနောက်ကနေလိုက်ပြီးတော့ရွတ်ဆိုကြည့်ရအောင်စာညာလေးသက်စင်စာညာလေးသက်စင်အောက်ကမြင်စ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 ာညာလေးသက်စင်ဝိစာနှလုံးပေါက်စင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 ်စာညာလေးသက်စင်စာညာလေးသက်စင်အောက်ကမြင်စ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 ာညာလေးသက်စင်ဝိစာနှလုံးပေါက်စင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 ်ကဲဒါဆိုရင်ကလေးတို့ရေဒီစင်စင်စင်ကတော့ဒါစာစင်နေတဲ့င်းကောင်းစင်းနေစဉ်းစားတွေးခေါ်တဲ့အခါတွေမှာဒီစကားလုံးလေးကိုအသုံးပြုပါတယ်။ကဲဒါဆိုရင်ဆရာမနဲ့အတူတူရွတ်ဖတ်ကြည့်ရအောင်။စညာလေးသက်စင်စညာလေးသက်စင်အောက်ကမြင်စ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 ညာလေးသက်စင်ဝိစာနှလုံးပေါက်စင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 ်ကဲဒီတစ်ခါကျတော့ဆရာမတို့ဘာပါလာပြီလဲ။ရက်ပင်းလေးပါလာပြီနော်အဲ့တော့ကရပင်းပေါ့နာမည်ကကာကြီးအတန်ထွက်တော့ကဟုတ်ပြီနော်ဒီပြည်လေးရဲ့နာမည်ကဘာလဲဟုတ်တယ်ဒီပြည်လေးရဲ့နာမည်ကကာကြီးအတန်ထွက်တော့ကဆိုပြီးဆီယမတို့ကအတန်ထွက်မယ်ဒါဆိုရင်ဆီယမတို့ကအတန်ထွက်ယူဆိုကြည့်အောင်ကလေးတို့ကတေချာလေးနားထောင်တော့ကရပင်းငါသက်ချင်းကရပင်းငါသက်ချင်းအောက်ကမြင်ချင်းချင်းချင်းကရပင်းငါသက်ချင်းဝိစာနှလုံးပေါက်ချင်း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 ကရပင်းငါသက်ချင်းကရပင်းငါသက်ချင်းအောက်ကမြင်ချင်းချင်းချင်းကရပင်းငါသက်ချင်းဝိစာနှလုံးပေါက်ချင်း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 ကဲခလေးတို့ရေဆီယမနောက်ကလိုက်ဆိုရအောင်ကရပင်းငါသက်ချင်းကရပင်းငါသက်ချင်းအောက်ကမြင်ချင်းချင်းချင်းကရပင်းငါသက်ချင်းဝိစာနှလုံးပေါက်ချင်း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 ကရပင်းငါသက်ချင်းကရပင်းငါသက်ချင်းအောက်ကမြင်ချင်းချင်းချင်းကရပင်းငါသက်ချင်းဝိစာနှလုံးပေါက်ချင်း
ကျင်းကျင်းကျင်း Okay, that's why you say, I'm going to do this. Ga ye bing a de jin. Ga ye bing a de jin. Ao ga min jin. Jin jin. Ga ye bing a de jin. We san a long bao jin. Jin jin jin. Okay, now to bili o jia a. Okay, di ma ba bili le. Okay, di bili e name ga ba le. Okay, ma. ဒါဆိုရင်ဆ्यामာတို့ကအတန်ထွက်တော့ကောဟုတ်တယ်မလို့ပဲထွက်တာပေါ့နော်နာမည်ကလည်းမအတန်ထွက်တော့လဲမကဲဒါဆိုရင်ဆ्यामာကဒီဘီလေးကိုအတန်ထွက်ရုပ်ဖတ်ပြမယ်နော်မယေယိငါတန်မြင်းမယေယိငါတန်မြင်းအောက်ကမြင်းမြင်းမြင်းမယေယိငါတန်မြင်းဝေဆာနှလုံးပေါင်းမြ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 င်း แกเสียมาทับอยู่ยุบแผ่ๆมั้ยมายะยิงาตะมิงมายะยิงาตะมิงออกกามิงมิงมิงมายะยิงาตะมิงเวสานะลงปองมิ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 งคลีโรยซอนากะเสียมากะละจินปอนะกะยะเปงาตะจินกะยะเปงาตะจินออกกามิงจิ่นจิ่นจิ่น ကရပင်းငါတဲ့ခြင်းဝိဆန်နှလုံးပေါက်ခြင်းခြင်းခြင်းအဲ့တော့ခြင်းခြင်းခြင်းမှာဆိုရင်ဒါလေးခြင်းသားတွေအခြင်းမြောင်းသားတွေเนาะအဲ့လိုမျိုးတွေခါမဆီယမားတို့ကဒီခြင်းကိုသုံးတာပေါ့เนาะအခုမြင်မြင်မြင်လာတယ်ဆီယမားမြင်တွေ့နေရတဲ့အရာတွေပြီးတော့အမြင့်မှာရှိတဲ့အရာတွေပြီးတော့မြင်းမြင်းဆောင်တွေပေါ့เนาะကဲဟုတ်ပြီအဲ့လိုမျိုးကိုအထိပ္ပယ်ရတယ်ကဲဒါဆိုရင်ဆီယမားနောက်ကနေလိုက်ဆိုတော
mien, auka mien, mien. Mien, mien. Ma ye ye nghe te mien, we san na long pao mien. Mien, mien, mien. Ma ye ye nghe te mien. Ma ye ye nghe te mien, auka mien, mien. Mien, mien. Ma ye ye nghe te mien, we san na long pao mien. Mien, mien, mien. Kei hou bhi dao so yin siya maa ne aduru yu so jiya ao. Ma ye ye nghe te mien. Ma ye ye nghe te mien, auka mien, mien. Mien, mien. Ma ye ye nghe te mien, we san na long pao mien. Mien, mien, mien. Kei dao so yin nao ta bhi de jiya ao. Kei di bhi de ye na mega ba le. Hou jie ka gui, kei atan twa do go. Hou jie ka, no? Name li ka ka gui, siya maa ro tan twa do ka, no? Ero ka gui li go tan twa do ka. Ta so siya maa ka di bhi de go yu pa bia me, no? Ka wa sui nghe te kuin. Ka wa sui nghe te kuin. Au ka mien kuin. Kuin, kuin. Ka wa sui nghe te kuin. We san na long pao kuin. Kuin, kuin, kuin. Ka wa sui nghe te kuin. Ka wa sui nghe te kuin. Au ka mien kuin. Kuin, kuin. Ka wa sui nghe te kuin. We san na long pao kuin. Kuin, kuin, kuin. Kei, da so yin siya maa ka shi ka taing bhi me. Kali do ka lai su me, no? Ka wa sui nghe te kuin. Ka wa sui nghe te kuin. Au ka mien kuin. Kuin, kuin. Ka wa sui nghe te kuin. We san na long pao kuin. Kuin, kuin, kuin. Kei, nao ta ta ka la lai su ya ao. Ka wa sui nghe te kuin. Ka wa sui nghe te kuin, au ka mien kuin. Kuin, kuin. Ka wa sui nghe te kuin, we san na long pao kuin. Kuin, kuin, kuin.
ကဲကလေးတို့ဒီခွင်းခွင်းခွင်းမှာဆိုရင်ဒါခွင်းတိုင်းနာတွေအာနော်ခွင်းနာတွေအဲ့ဒီလိုရမှာအသုံးပြုတယ်ကဲဒါဆိုရင်နောက်ထပ်ဘီးလေးကိုလေ့လာကြည့်ရအောင်ကဲဒီဘီးလေးရဲ့နာမည်ကဘာလဲဟုတ်တယ်နငယ်အဲ့တော့အတန်ထွက်တော့ဘယ်လိုထွက်မလဲနနော်အာဒီဘီးလေးရဲ့နာမည်ကနငယ်ဆရာမတို့အတန်ထွက်ရွတ်ဖတ်တော့နလို့အတန်ထွက်တယ်ကဲဒီမှာတော့ဟထိုးလေးတွေပါလာပြီเนาะဒါဆိုဆီယာမကရုပ်ဖက်ပြမယ်တေချာလေးနားထောင်မယ်နဟထိုးငါတန်းနှင်းနဟထိုးငါတန်းနှင်းအောက်ကမြင်းနှင်းနင်းနှင်းနဟထိုးငါတန်းနှင်းဝိစာနှလုံးပေါက်နှင်းနင်းနှင်းနှင်းနဟထိုးငါတန်းနှင်းနာဟထိုးငါတန်းနှင်းအောက်ကမြင်းနှင်းနင်းနှင်းနာဟထိုးငါတန်းနှင်းဝိစာနှလုံးပေါက်နှင်းနင်းနှင်းနှင်းကဲဆရာမနောက်ကလိုက်ဆိုမယ်နာဟထိုးငါတန်းနှင်းနာဟထိုးငါတန်းနှင်းအောက်ကမြင်းနှင်းနိနာဟထိုးငါတန်းနှင်းဝိစာနှလုံးပေါက်နှင်းနေနေနေကဲနောက်တစ်ခါတော့လိုက်ဆိုရအောင်နာဟထိုးငါတန်းနှင်းနာဟထိုးငါတန်းနှင်းအောက်ကမြင်းနှင်းနေနေနာဟထိုးငါတန်းနှင်းဝိစာနှလုံးပေါက်နှင်းနေနေနေကဲကလေးတို့ရေဒီနှင်းကဒါဘာဖြစ်မလဲဟုတ်ကြဲဒီနှင်းဆိုရင်ဒါနှင်းထုတ်တာလေဟုတ်လားနှင်းကြတာလေဟုတ်ပြီเนาะအဲ့တော့နှင်းထုတ်တာလေနှင်းကြတာလေဆရာမတို့စကားတစ်ခုနဲ့တစ်ခုနဲ့ကြားမှာဆိုရင်လေဒါအသုံးပြုလို့ရရပေါ့เนาะနှင်းပေါ့เนาะနှင်းပေါ့နော်အဲဥပမာဆိုပန်းသီးနှင်းလိမ္မော်သီးကိုကြိုက်ပါသည်အဲ့ဒီကြားထဲမှာလဲစကားဆက်ဖြစ်နေဆရာမတို့ကနှင်းကိုသုံးလို့ရတယ်ကဲဒါဆိုရင်ကလေးတို့ကဆရာမကိုအဒီအပေါ်ဆုံးကဆင်ပေါ့နော်ဒီဆင်ကနေစပြီးဒီနှင်းထီကိုကလေးတို့ကိုယ်တိုင်တေချာလက်လေးထောက်ပြီးတော့ရွက်ဖက်ပြပါအောင်ကွယ်လေတို့ရေရုပ်ဖက်ပြီးွားပြီလားဟုတ်ပါပြီဒါဆိုရင်ဆရာမနဲ့အတူတူနောက်ထပ်တစ်ခါတော့ရုပ်ဆိုကြည့်ရအောင်စညာလေးသက်စင်စညာလေးသက်စင်အောက်ကမြင်းစင်စင်စင်စညာလေးသက်စင်ဝိစာနှလုံးပေါက်စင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 ်ကာယပင်ငဲ့သက်ခြင်းကာယပင်ငဲ့သက်ခြင်းအောက်ကမြင်းခြင်းချင်းချင်းကာယပင်ငါတဲ့ချင်းဝိစာနှလုံးပေါက်ချင်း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 မယရင်ငါတမင်းမယရင်ငါတမင်းအောက်ကမြင်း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 မယရင်ငါတမင်းဝိစာနှလုံးပေါက်မြင်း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 ခါဝဆွဲငါတဲ့ခွင်းခါဝဆွဲငါတဲ့ခွင်းအောက်ကမြင်းခွင်းခွင်းခွင်းခါဝဆွဲငါတဲ့ခွင်းဝိစာနှလုံးပေါက်ခွင်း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 နာဟထိုးငါတဲ့နှင်းနာဟထိုးငါတဲ့နှင်းအောက်ကမြင်းနှင်းနှင်းနှင်းနာဟထိုးငါတဲ့နှင်းဝိစာနှလုံးပေါက်နှင်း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 ကဲဒါဆိုရင်တော့သမီးတို့ကအခုရွတ်ဆိုတတ်ပြီနော်ကဲဟုတ်ပါပြီဒါဆိုရင်ဆရာမတို့ကဒီစာကြောင်းလေးတွေကိုလည်းကလေးတို့ရဲ့စာအုပ်ထဲမှာတကြောင်းချင်းစီရေးကြည့်ရအောင်ကဲဆရာမကချိန်ပေးမယ်နော်
တောက်သမီးတို့ကဒီဆင်းဆင်းဆင်းကနေနင်းနင်းနင်းထီကိုတေချာလေးလိန်လလလေးနဲ့တချောင်းချင်းစီကူးရမယ်နော်ไอ้คลีโรเยบีวาบีดาหอบบาบีแกดาสวยงเสี่ยมารุดีนี่ติงก้านซาลีဖြစ်တယ်อัตตลักษณะตีแมเสียบีเนี่ยด้วยจามาติแท้กาอีอินဆိုရတာอัตตမျာ းกว่าเนาะဒီนี่ติงเกเรแกเออเสี่ยมารุดีอาကိုမယွတ်อัตตထွတ်မယွတ်ဖတ်မနေဆိုကြည့်အောင်อินอินอินစင်စင်စင်တင်တင်တင်ထင်ထင်ထင်နင်းနင်းနင်းပင်ပင်ပင်စင်စင်စင်ကျင်ကျင်ကျင်မြင်မြင်မြင်ခွင်ခွင်ခွင်နှင်းနှင်းနှင်းကဲဒါဆိုရင်တောင်းသမီးတို့ကလည်းဆရာမဆိုစလိုမျိုးဆိုပြပါအောင်ကွယ်ကလေးတို့ရေဒါဆိုရင်ဒီနေ့ဆီယမတင်တဲ့သင်ခန်းစာလေးကဒီလောက်ပါပဲเนาะကလေးတို့ကဆီယမဒီနေ့တင်တဲ့သင်ခန်းစာမှာဆိုရင်အတ္တလက္ခဏာအင်းအင်းအတ္တလက္ခဏာတွေကိုလည်းအိမ်မှာကျွမ်းကျင်နဲ့ရုပ်ဆိုတတ်ကြမယ်เนาะဟုတ်ပြီဒါဆိုရင်ဆီယမတို့နောက်သင်ခန်းစာတွေမှာပြန်မြှုပ်တွေ့ဆုံကြရအောင်ကဲကလေးတို့ရေတတား